ဒီညကျွန်တော်ဆွေးနွေးပေးမှာကတော့เนาะ B ရဲ့ in the mood ရဲ့plan ဘဝံเนาะB ဆိုတာကတော့เนาะ M is what's where ကိုပဲပြောတာပါပဲเนาะ M ရဲ့ is ရဲ့ AI ရေကဒီကောင်ကဒါ present လက်ရှိကာလအတွက်เนาะ what's where ကတော့အတိတ်အတွက်ရေးပါပေါ့เนาะဒါကြောင့် BB က M is what's where တခုခုပေါ့เนาะအတိတ်ကာလရေးခြင်းနဲ့ဆိုရင်တော့ what's where နဲ့ရေးရမှာပေါ့เนาะ present အတွက်ရေးခြင်းနဲ့ဆိုရင် M is ကိုတောင်းရမှာပေါ့เนาะဒါ BB က M is what's where ကိုပြောတာပါအဲ့တော့ back to B ရဲ့ in the mood ရဲ့ plus ဘတ်1ဆိုရင်သူ့ရဲ့အဓိပ္ပာယ်ကเนาะစံနာရှိတယ်သုံးမဟုတ်တခုခုလှုပ်ချင်စိတ်ရှိတာပါပဲเนาะမင်းညာကျွန်တော်ဆွေးနွေးထားရှိပါတယ်เนาะ feel like ရဲ့ဘတ်ပိုင်ကြီးရဲ့ဒါနဲ့အဓိပ္ပာယ်เนาะခက်စင်တူပါတယ်เนาะအဲ့တော့ဒီမှာသူ့ရေးတဲ့ပုံစံ2မျိုးရှိပါတယ်เนาะ in the mood to ဘတ်1ရဲ့ in the mood for now ရဲ့2မျိုးရေးလို့ရပါတယ်เนาะကျွန်တော်ပထမဆုံးကြောင်းရေးပြပါမယ်ပထမဆုံးကြောင်းကเนาะသူတို့ကเนาะအနားယူဖို့เนาะဆန္ဒရှိတယ်သို့မဟုတ်အနားယူခြင်းစိတ်ရှိတယ်เนาะမှုဆိုတာကျွန်တော်ရှိပါလေအများဆုံးသုံးပါတယ်မှုဝင်တယ်ဆိုတာ MOD မှုဆိုတာစိတ်အခြေအနေကိုပဲပြောတာပါเนาะ in the mood to ဘာဝင်ကြော်ရေးပြပါမယ်သူတို့အနားယူခြင်းစိတ်ရှိတယ်အနားယူဖို့ဆန္ဒရှိတယ်ဒါဆိုရင်သူတို့ဆိုရင် DAUY they เนาะ DAUY they က subject အများဖြစ်တဲ့ကြောင့် AI ရနဲ့ရေးရပါမယ် they are เนาะ in the mood เนาะ they are in the mood to relax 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 အဲ့တော့ they are in the mood to relax ဒါသူတို့ကเนาะအနားယူဖို့ဆန္ဒရှိတယ်เนาะအနားယူဖို့เนาะအနားယူလို့စိတ်ရှိတယ်ပေါ့เนาะကဲအဲ့ဒါကိုပဲကျွန်တော်เนาะ in the mood for now နဲ့ချက်ရေးကြည့်ပါမယ်ဒီအောင်ပဲဒီတိုင်းပဲပြန်ရေးပါမယ် they are in the mood for เนาะ RELAXATION relaxations เนาะ they are in the mood for relaxations เนาะသူတို့ကအနားယူခြင်းစိတ်ရှိတယ်เนาะအနားယူဖို့ဆန္ဒရှိတယ်เนาะနောက်တစ်ကြောင်းထပ်ရေးပြပါမယ်เนาะသူမကเนาะဈေးဝယ်ထွက်ခြင်းစိတ်ရှိတယ်ပေါ့เนาะဒီကြောင်းရေးပြပါမယ်သူမဆို SAE ရှိသူမက she is เนาะ in the mood she is in the mood to shop ဒါ in the mood to black ဘတ်1ကိုရေးပြတာပါ she is in the mood to shop သူမကဈေးဝယ်ထွက်ဖို့ဆန္ဒရှိတယ်เนาะဈေးဝယ်ထွက်လို့စိတ်ရှိတယ်ဒါကိုပဲကျွန်တော်နောင်ပုံစံလေးရေးပြပါမယ် she is in the mood for some shopping เนาะဒီမှာကဈေးဝယ်ထွက်ဖို့ဆန္ဒရှိတယ်ဈေးဝယ်ထွက်လို့စိတ်ရှိတယ်เนาะနောက်ဆုံးတစ်ကြောင်းရေးပြပါမယ်နံပါတ်3เนาะသူတို့ကเนาะခရီးထွက်ခြင်းစိတ်ရှိတယ်ခီးထွက်ဖို့ဆန္ဒရှိတယ်သူတို့ဆိုတော့ဒီမှာ he နဲ့ရေးကြည့်ပါမယ်သူဆိုတော့သူနဲ့ရေးကြည့်ပါမယ် he is in the mood to ခီးထွက်တယ်ဆိုတော့ travel travel အဲ့တော့ he is in the mood to travel เนาะသူကခီးထွက်ဖို့ဆန္ဒရှိတယ်ဒါအောင်ပဲကျွန်တော်နောက်တဲ့နဲ့ရေးပြပါမယ်အဲ့တော့ he is in the mood for ခရီးတစ်ခုဆိုတော့ a trip အဲ့တော့ she is in the mood for the trip เนาะသူကခရီးထွက်ဖို့เนาะဆန္ဒရှိတယ်ဖြစ်ပါတယ်ဒါဆိုရင် in the mood နဲ့ in the mood to ဘတ်1နဲ့ in the mood for now เนาะဒီနှမျိုးလုံးရေးလို့ရပါတယ်เนาะအားလုံးကျေးဇူးတင်ပါတယ်